မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်ကဒီနေ့မှာတော့2024ခုနှစ်စက်တင်ဘာလအတွင်းမှာတနင်္ဂနွေသားသမီးမိတ်ဆွေတွေအတွက်တလားစာ6ရက်ဆောင်ရယ်နဲ့ကံကြမ္မာခေါ်ဆက်တမ်းကိုဆရာဦးစွာဟောကြားပေးမှာဖြစ်ပါတယ်။ဒါကြောင့်ဦးစွာပထမတနင်္ဂနွေသားသမီးတွေအတွက်ဟောကြားပေးမှာဖြစ်တဲ့အတွက်ဒီရက်2024ကိုလာပိုင်းအတွင်းမှာတနင်္ဂနွေသားသမီးမိတ်ဆွေများအားလုံးအောင်မြင်မှုတွေအလီလီပိုင်ဆိုင်ရရှိကြပါစေကြောင်းဆရာကဦးစွာဆုတောင်းရင်းနဲ့ဆရာတို့ချစ်လာပိုင်းမှာဘလောက်ပဲညံ့ငယ်ညံ့ငယ်တနင်္ဂနွေသားသမီးမိတ်ဆွေတွေကိုလာပိုင်းအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာလက်ရှိနေရာကနေပြီးတော့အပြောင်းလဲထွက်ခြင်းနဲ့စိတ်ခရီးသွားခြင်းနဲ့စိတ်တို့မဟုတ်လက်ရှိမိမိနေတဲ့နေရာကနေပြီးတော့တနေရာရာကိုသွားရင်ကောင်းမလားဆိုတာမျိုးအပျော်ပါးနဲ့ပတ်သက်လို့ဖြစ်စေနိုင်ငံခြားခီးသွားနဲ့ပတ်သက်လို့ဖြစ်စေလက်ရှိနေရာကနေမဟုတ်ရင်ပြီးရောအခြားတဲ့နေရာကိုသွားကျင်တဲ့စိတ်ထွက်သွားကျင်တဲ့စိတ်တို့မဟုတ်ရင်ဟိုခီးသွားကျင်တဲ့စိတ်ပြီးအလိုလိုဖြစ်ပေါ်နေပြီးလက်ရှိနေရာကနေမပျော်မရွှင်ဖြစ်နေသောကာလစိတ်မျိုးဖြစ်နေပါတယ်ခင်ဗျာဒါအပြင်တနေ့ဦးနေသားသမီးမိတ်ဆွေတွေကဒီက6လပိုင်းပြန်မှာဆိုရင်တော့အရာရာကိုအစိုးပင်ဖြစ်ပါစေအကောင်းပင်ဖြစ်ပါစေထင်ပေါ်ခြင်းကြော်ကြားခြင်းမျိုးတွေနဲ့ကြုံရနိုင်တဲ့အတွက်အများနဲ့ပတ်သက်ပြီးတော့လုပ်တဲ့တနေ့ဦးနေသားသမီးမိတ်ဆွေများပါတဲ့အခါအဖွဲ့အစည်းအသင်းပွဲနဲ့ပတ်သက်ပြီးတော့လုပ်တဲ့မိတ်ဆွေများအပေါင်းအသင်းအမှုပညာအစိုးအခအရေးအတိပကြီးပမှုဘေးတင်ဘေးဒသူကုမအမှုပညာနဲ့ပတ်သက်တဲ့အရာတွေမှာတော့တနေ့ဦးနေသားသမီးမိတ်ဆွေတွေကဒီလာထဲမှာထင်ပေါ်ခြင်းကြော်စောခြင်းတွေကြုံရတတ်တယ်လို့တနည်းအားဖြင့်မကောင်းတဲ့ကိစ္စတွေမှာလည်းအစိုးကိုကိုယ်ကနည်းနည်းလေးလှုပ်လိုက်ရင်အများကြီးအစိုးကိုပြောတတ်တဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့အဖွဲ့အစည်းအသင်းအဖွဲ့အစုဝေးတွေနဲ့ပတ်သက်ပြီးတော့ကောင်းတာလုပ်ရင်တော့ခြေတိုးဆောင်ရွက်အားသာပြီးတာမန်ထပ်ပုံမှုတို့တတ်နိုင်တော့လာဖြစ်ပြီးတော့အစိုးတဲ့မိတ်ဆွေများကတော့နည်းနည်းလေးလှုပ်ရင်တော့နောက်ကအဟောင်းတွေပါပြန်လဲပေါ်ပြီးတော့ပြဿနာတက်တဲ့လာဖြစ်တဲ့အတွက်တော့ဒီအချက်လေးတွေကိုတနည်းငယ်တာကမိတ်ဆွေတွေဒီလာအတွင်းမှာအတူပြုဆိုင်ဆင်ကျင်ပေးရန်လိုအပ်ပါတယ်။ကံရမိတ်ဆွေတို့ဟာဘာကိုလှုပ်လို့ကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးလှုပ်ဆောင်လို့လည်းမိတ်ဆွေများခြေတိုးဆောင်ရွက်လှုပ်ဆောင်မှာငကိုကကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့စီစဉ်တွေးခေါ်ရတဲ့မိတ်ဆွေများခြေတိုးဆောင်ရွက်ပါငွေကြေးဆိုင်ရာကိစ္စတွေမှာကိုကိုတိုင်းပြောဆိုပြီးတော့ရရှိအောင်စွမ်းဆောင်မှာလက်လွန်ထားတဲ့ကိစ္စတွေငကိုကဟောဟိုမရရှိတဲ့ကိစ္စတွေငကိုကထင်မှန်ကြံ့ကြာနေတဲ့ကိစ္စတွေမှာငွေကြေးနဲ့ပတ်သက်ရင်အရာရာကိုကိုကခြေတိုးဥဆောင်ပြီးတော့လောက်ခါမှာတော်ကာကြမယ်လာဖြစ်ပြီးတဲ့ထို့အတူတနေ့ဦးနေသားသမီးတွေကမိတ်ဆွေတို့ဒီလအတွင်းမှာကိုပိုင်လုပ်ငန်းလုပ်လို့တဲ့သူတွေလုပ်ငန်းတဲ့အလုပ်တဲ့စတင်လို့ဆိုအဆောင်လို့တဲ့မိတ်ဆွေများဆက်တူလုပ်ငန်းအနေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်လို့တဲ့မိတ်ဆွေများတုံဆိုင်တွေ့ဝေမနေပဲဒီလအတွင်းမှာခြေတိုးဆောင်ရလှုပ်ဆောင်လိုက်ရင်ကံတရားရဲ့အထောက်အကူတွေများစွာရရှိမယ်လားဖြစ်ကြောင်းဆရာကဥစွာပြောကြားလိုပါတယ်အထူးသဖြင့်အကျိုးပေးတဲ့လုပ်ငန်းလေးတွေကိုဆရာဖော်ပြခြင်းပါတယ်။တနင်္ဂနွေသားသမီးဟာမိတ်ဆွေများအလုပ်ချနေသူတွေအလုပ်တွေရရှိစေနိုင်ပါတယ်။ထို့အတူပဲမိတ်ဆွေတို့ဒီလအပြင်မှာဆိုလို့ရှိရင် OA Champion နဲ့ပတ်သက်တဲ့လုပ်ငန်းတွေခြေတိုးဆောင်ရလှုပ်ဆောင်မှာစက်ပစ္စည်းစားတောက်ကုန်စံစီစီစားနဲ့ပတ်သက်တဲ့အရာလေးတွေအိမ်တွင်းဈေးဆိုင်ကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီကာလဟာခြေတိုးဆောင်ရလှုပ်ဆောင်မှုကောင်းပါတယ်။ညီကိုမောင်နှမနဲ့ပတ်သက်တာမျိုးလေးတွေဆက်တူလုပ်ငန်းလေးတွေအစုရှယ်ယာနဲ့ပတ်သက်တာလေးတွေငွေကြေးဆိုင်ရာကိစ္စလေးတွေမှာဒီလအတွင်းမှာမိတ်ဆွေတို့အနေနဲ့အရာရာကိုစတင်ရန်အတွက်အကောင်းဆုံးနဲ့အထူးရောက်ဆုံးကာလဖြစ်တယ်လို့အဲစားတောက်ကိုလုပ်ငန်းတွေစီဝါလုပ်ငန်းတွေခရီးသွားဆိုင်ရာလုပ်ငန်းတွေအများကြီးအောက်မြေတိုးတက်နိုင်တဲ့လုပ်ငန်းနဲ့ပတ်သက်လာပြီးစကားအများကြီးပို့ပြောရင်ပို့ပြီးတော့မိတ်ကောင်းဆွေကောင်းအပေါင်းအသင်းကောင်းတွေရရှိပြီးတော့အကူအညီတွေရရှိတတ်တော့လာဖြစ်ပါတယ်။ဒါအပြင်မိတ်ဆွေတင်းငွေတွေတာသမီးတွေကဒီလအတော်အတွင်းမှာဆိုရင်အထူးသဖြင့်နဘူကမိသားစုနဲ့ပတ်သက်ပြီးတူနဲ့တူတယောက်နဲ့တယောက်နားလည်မှုလွဲနေတာတွေကိုဒီလအတွင်းမှာညှိနှိုင်းအဖြေရှာပြီးတော့စူးစမ်းဆွမ်းဆောင်ရင်းအစီအပြေတဲ့ထို့အပြင်လုပ်ငန်းကင်ကန်နဲ့ပတ်သက်ရင်ဘာကိုဖြစ်ဖြစ်တိုးချက်လှုပ်ဆောင်ပြီးတော့ခြေတိုးဆောင်ရလှုပ်ဆောင်မှာတို့ရတွင်ယာရုလုပ်ငန်းကင်ကန်နေရာထိုင်ခြင်းနဲ့ပတ်သက်ရင်တော့ယာရုတူလုပ်ငန်းလူတွေရဲ့အပြိုင်ဆိုင်အထိုက်ခိုက်လေးတွေကြုံရတာမျိုးမကောင်းတဲ့အတက်ပညာတွေဓာတ်ပုံတွေတက်ရရရမီးထွင်းတာမျိုးလေးတွေအဲဒီလိုမျိုးမကောင်းတဲ့ပညာရလေးတွေနဲ့ယာတုတုလုပ်ငန်းတူတွေရဲ့အတိုက်ခိုက်အပြိုင်ဆိုင်လေးတွေပေါ်တတ်တဲ့အတွက်တော့တနည်းဟိုလေးသားသမီးမိတ်ဆွေတွေကဒီလအတွင်းမှာဒီချက်လေးတွေကိုဂရုစိုက်ပါယာတုလုပ်ငန်းကိုင်ကန်တိုးချက်လုပ်ရင်ကောင်းမလားဒါမှမဟုတ်ရင်ကိုကိုတိုင်းမဲ့ကိုယ့်ရဲ့အလုပ်သစ်ကိုစတင်မလားဆိုရင်တော့ယာတုတို့ပုံမျောလင့်နေတာမျိုးထက်ကိုကိုတိုင်းစတင်လှုပ်ဆောင်တာကပို့ပြီးအားတာပြီးတော့ကံတရားရဲ့အခွင့်အလမ်းကောင်းအထောက်အကူကောင်းတွေရရှိပါလိမ့်မယ်ထို့သူမိတ်ဆွေတို့ဒီလအတွင်းမှာတတိထားမှာကတော့လူယုံမလွယ်ပါနဲ့လူယုံတက်တက်ပါတဲ့အပေါင်းအသင်းနဲ့ပတ်သက်ပြီးတော့မိတ်ဟောင်းဆွေဟောင်းတွေအဲမိမိကိုလိန်ညာတာမျိုးတွေအဲငွေကြီးနဲ့ပတ်သက်လို့သူမဟုတ်ရင်လူမွေးကိစ္စတွေမှာသဘုတ်လေလွင်ပြောခံရတာမျိုးတွေကြုံတက်ပြီးတော့မိတ်ဆွေတနည်းတို့တာသမီးတွေကဒီလအတွင်းမှာဘာကိုဖြစ်ဖြစ်ချင်းလေးချုပ်လေးဖြစ်တတ်တဲ့အတွက်လူမွေးကိစ္စတွေမှာကိုကမှန်တယ်ဆိုရင်ဘာကိုမှဂရုမစိုက်ပဲနဲ့ချင်းပြမနေနဲ့ချင်းပြကမှချုပ်သွားတာမျိုးမိမိကိုတော့အပြတ်စာအောင်ပြီးတော့လုံတတ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အလုပ်ကိုသာအာယုံစိုက်ပြီး concentration အားကောင်းကောင်းနဲ့ခြေတိုးဆောင်ရည်ဘာမှမစိုးအောင်မြင်တိုးတက်ပြီးတော့အဲအပင်မြင့်လေလေတိုက်လေဖြစ်တတ်တာကိုလည်းခံနိုင်ဖို့တော့လိုအပ်ပါတယ်အထူးသဖြင့်အလှပုံနဲ့ပတ်သက်တာတွေတတိထားပါ online social media နဲ့ပတ်သက်ပြီးတော့လူယုံမလွယ်ပါနဲ့လူလိန်ခံရတာမျိုးတွေကြုံရတတ်ပါတယ်ထို့အပြင်မိတ်ဆွေတို့ဒီလအတော်တည်းမှာဆိုရင်အထူးသဖြင့်ကိုယ်နဲ့မဆိုင်တဲ့ကိစ္စတွေဘာသာရေးကိစ္စတွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တဲ့ကိစ္စတွေလူမွေးကိစ္စတွေကိုအတတ်နိုင်ဆုံးရှော့ရှာပေးဖို့လိုအပ်ပါတယ်မိတ်ဟောင်းဆွေဟောင်းတွေနဲ့တွေ့ပြီးတော့
ဟိုမဟုတ်မလိုအပ်ဖဲနဲ့အပြတ်သဘောဆောင်တာတွေအလောင်းစားနဲ့ပတ်သက်တာတွေအပြော်ဘာနဲ့ပတ်သက်တာတွေတတိထားဆင်ကျင်ပေးရလိုအပ်ပြီးတဲ့အခါမိတ်ဆွေတို့ဒီလအပြင်မှာသူများကြွေးစာတန်းစာလေးတွေတောင်တတိထားဆင်ကျင်စားသုံးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်။ဒါအပြင်မိတ်ဆွေတို့ဟာဒီလတာအတော်တွေမှာဆိုရင်တော့အပေါင်းအသင်းနဲ့ပတ်သက်တာလူယုံနဲ့ပတ်သက်တာတွေအဲနောက်ကျိုးကိုမိမိကိုဓာတ်နဲ့ထိုးတက်တာမျိုးလေးတွေနော်။နေရတော့ဒါတော့ငါလည်းလုပ်မယ်ဆိုပြီးကိုကလုပ်ပြီးမှသူကလိုက်မလုပ်တာမျိုးလေးတွေဖြစ်ရတဲ့အတွက်ကြောင့်တော့မိတ်ဟောင်းဆွေဟောင်းလူယုံမလွယ်ဘူးတတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်။ဒါအပြင်လူငယ်တွေအခြေအေးမှာတော့ချစ်သူရည်စားရရှိနိုင်လို့မေတ္တာရဲ့ရှိရင်မှတုံးနဲ့တုံးတယောက်နဲ့တယောက်အစင်မပြေရင်တော့ဒီကာလအတော်တွေမှာတဦးရဲ့သဘောကိုတဦးကနားလည်ပြီးတော့အဲတွင်းအင်းနေတဲ့အချက်တွေတောင်ပြန်လဲအသက်ဝင်ပြီးတော့ချစ်ချင်းမေတ္တာအားကြီးကောင်းပြီးတော့တယောက်နဲ့တယောက်နှွေးထွေးမှုကျင်နာမှုတွေရရှိပြီးတော့အဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိတတ်ပြီးမိမိချစ်သောမြန်လို့သောသူကိုဘာကြောင့်မှတုံဆိုင်မနေပဲနဲ့ဖွင့်ပြောပြောဆိုလိုက်ပါဒါဆိုရင်အချစ်ချင်းမေတ္တာဤကံဟာလူငယ်တွေအတွက်တော့ဒီလဟာအာသာတော်လာဖြစ်တယ်သို့တော့ဘာသာဗိဓာအရာတော့ပူရစ်လိုက်ဒီရစ်လိုက်ဆိုရဲသမီးကြီးသားဘာသာဗိဓာအရာကတော့ဖြစ်တတ်တာကတော့ချေချေဝေးစရာတိတ်မပြောတော့ပါဘူးအိမ်တော်ကြီးနဲ့ပတ်သက်လာရင်တော့ဖြစ်စရာနှစ်ချက်ပဲရှိပါတယ်နံပါတ်1တစ်ချက်ကတော့ဥတိုတဲ့ကိစ္စပါဥပမာပေါ့ဆွဆွဲရိုးဆွတဲ့ကိစ္စလူမွေးကိစ္စများနေတာမျိုးလေးတွေကြောင့်ပြဿနာတက်နိုင်တယ်လို့အဲဟိုစနလိုပါမိမိရဲ့အပေါင်းအသင်းမိတ်ဆွေတွေကြောင့်ဖြစ်စေမိမိကိုတန်တရာစိတ်တွေမိမိရလည်းရှင်းမပြရခြင်းတဲ့ကိစ္စလေးတွေကြောင့်တော့မျက်နှာရှင်းဆိုင်ရင်ပြဿနာတက်တတ်ပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့မိမိအိမ်ထောင်ဘက်ရဲ့ဆွေမျိုးသားချင်းကိစ္စလေးတွေနဲ့ပြောဆိုကမှပြဿနာတက်တာမျိုးမိမိအိမ်ထောင်ဘက်နဲ့ပတ်သက်ပြီးတော့သူ့ရဲ့ဆွေမျိုးကိုဆွေမျိုးဒီလိုမျိုးအကြောင်းလေးတွေကြောင့်ပြဿနာတက်တာကလွဲရင်ကျန်တဲ့ဆူဆူဝါးဝါးကံတော့ဘာမှမရှိလာပါဘူးအဲအဆက်အသွယ်ပြတ်နေသူတွေတရင်ကောင်းကြရတာမျိုးလေးတွေဖြစ်တဲ့အရာတက်ပါတယ်ငါကအမျိုးအိမ်ထောင်ဘက်မှာအိမ်ထောင်ကြီးနဲ့ပတ်သက်ပြီးတော့ဝေးဝါးနေသူတွေပြန်လဲစုံစည်းဖို့တော့မဟုတ်ဘဲနဲ့တရင်ကောင်းကြရတာမျိုးကျမ်းမာရေးမကောင်းတဲ့အဲမိမိရဲ့အိမ်ထောင်ဘက်ကျမ်းမာရေးမကောင်းတဲ့အခါစေဝါအပြောင်းလဲနေမီအပြောင်းလဲတမားအပြောင်းလဲလေးတွေနဲ့ကုသကြည့်လိုက်လို့ရှိရင်တကယ်ကိုညှော်လင်းချမဲ့နေရင်တော့ပြန်လဲပြီးတော့ညှော်လင်းချအသက်ဝင်လာတာမျိုးလေးတွေကြုံရတတ်တဲ့အတွက်ကြောင့်လို့မိတ်ဆွေတနည်းမနေသားသမီးတွေဟာကျမ်းမာရေးညံ့နေရင်တော့မိမိကိုယ်တိုင်နော်မိမိရဲ့အိမ်ထောင်ဘက်ကိုအဲတိုးစားပြီးတော့ကိုယ်ကိုယ်တိုင်လိုက်လံအားပေးပြီးတော့နှွေးထွေးစွာနဲ့ကုညီဆောင်ရွက်ပေးလိုက်ရင်အဆင်ပြေမှာပါကျမ်းမာရေးနဲ့ပတ်သက်လာရင်တော့အသက်ရှူကြက်တာမျိုးလေးတွေနှလုံးနဲ့ပတ်သက်တာမျိုးလေးတွေဖြစ်ရတာမျိုးမောတာမျိုးလေနဲ့ပတ်သက်တဲ့ရာလေးတွေအသက်ရှူမွားတာမျိုးလေးတွေဖြစ်ရတတ်ပါတယ်မကောင်းတဲ့အတက်ပညာအတိုက်ခိုက်တွေလုပ်ငန်းနဲ့ပတ်သက်လို့သို့မဟုတ်မိမိရဲ့ဈေးဆိုင် OH ချက်မြင့်နေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့အပြိုင်ဆိုင်အတိုက်ခိုက်လေးတွေသူတို့ဘာပြူစားတိုက်ခိုက်ခြင်းမျိုးလေးတွေကြုံရတတ်တဲ့အတွက်တော့တနည်းဦးလေးသားသမီးမိတ်ဆွေတွေကဒီလအပြင်မှာဒီရှာလေးတွေကိုတော့အထူးပြုစိုက်ပြီးတဲ့အခါမိတ်ဆွေတို့ရဲ့အိမ်မထဲမှာဖယားเจ้าနေဇေဒီရေပရဝန်နေဟောကောင်းတဲ့အတိတ်နမိတ်လေးတွေကောင်းငင်ကိုဆွဲယူမတ်တော့အိမ်မှာအလူအတန်းဘာသာရေးဆိုင်ရာကိုဆွဲယူမတ်တော့အိမ်မှာမျိုးတွေမတ်ခဲ့ရင်အဲ့ဒီလာဟာငွေကြေးကံအဆက်ဆက်ရဲ့အစင်ပြေပြီလို့မှတ်ပြီးတဲ့အခါယတနာပေါ်စိုက်ကင်းနဲ့စိုက်တယ်လို့ငွေကြေးကံလေအလုံးလေးရင်းကလေးခံရလို့ရှိဖို့ဝင်လာတက်တဲ့အတွက်တော့ကြောင်းအာယုံပြုတ်ပြီးထိုးအိမ်မက်ကိုအာယုံပြုတ်ပြီးတော့အဲဟိုထီထိုးတာမျိုးတန်ဆန်းနိုင်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလာတာအတော်ပြင်မှာဆိုရင်တော့အပေါင်းသင်းကိစ္စလူငွေကိစ္စဘာသာရေးကိစ္စအတက်နိုင်ဆိုအယုံကြီးအစွဲမလွန်ပါနဲ့အဲဘီဒင်ဆရာဆိုပေမဲ့ဆရာဆက်ပြောလိုက်ပါဦးမယ်ဘီဒင်ဘီဒါစမ်းကြအဆရှိတဲ့အရာမျိုးလေးတွေလူယုံလွယ်တာမျိုးလေးတွေအလင်းကံအညာခံရဖြစ်ရတတ်တဲ့အတွက်ကြောင့်မလို့အဲတတိထားဆင်ကျင်ပေးဖို့လိုအပ်တာပေါ့ဘီဒင်ဆရာဒီလိုပြောတော့လည်းသိပ်မကောင်းလှဘူးငွေကြီးနဲ့ပတ်သက်ရင်အရာရာကိုရှေ့တိုးဦးဆောင်ဆောင်ရွက်ပါအစင်မပြေဘူးဆိုတာမရှိပဲအသာကောင်းမှမှာတယ်နိုင်ငံခြားကိစ္စပတ်စပို့ပိတ်ကိစ္စဗီဇာကိစ္စအထယ်အလေးကိစ္စတီတီပနက်ဆိုရှယ်မီဒီယာနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့နေရာထိုင်ခင်းနဲ့ပတ်သက်ရင်တော့ကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လှုပ်ဆောင်တာမျိုးတက်တူတယောက်ရဲ့အကူအညီနဲ့စွမ်းဆောင်ပြီးလှုပ်ဆောင်လိုက်တာကအကောင်းဆုံးဖြစ်ပါလိမ့်မယ်လူယုံမလွယ်ပါနဲ့အဲပြီးတော့အခါခရီးသွားကိစ္စလေးတွေမှာတော့အတက်နိုင်ဆုံးထင်ငေါ်ခြင်းကြံ့ကြာခြင်းမျိုးလေးတွေကြုံရတဲ့အတွက်တော့ rapid ပြန်လုပ်ပြီးထပ်ခါထပ်ခါစူးစမ်းပေးဖို့လိုအပ်ပါတယ်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာတော့အများနဲ့ပတ်သက်ပြီးအပွဲစည်းနဲ့ပတ်သက်ပြီးအစင်မပြေတာကိုခဏထားလိုက်ဦးကိုကလုတ်ပြီးတလောက်ကိုကိုမိသားစုကအကောင်းမမြင်တာမျိုးအပြစ်ပြောခံရတာမျိုးလေးတွေကြုံတတ်တာတော့ဒါလေးတွေကိုတော့တခြားတတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်။ယာရုလုပ်ငန်းကိုင်ငံပြောင်းချွေလှုပ်ဆောင်လို့တဲ့တနင်္ဂနွေသားသမီးများအတက်နိုင်ဆုံးယာရုလုပ်ငန်းကိုင်ငံနဲ့ပတ်သက်ပြီးတော့တစ်ဖက်ကဒေချာမလာတစ်ဖက်ကပြောင်းချွေလှုပ်ဆောင်တင်ပြီးတော့လိနာနှစ်ဖက်မနှင်းတင်ကြောင်းနဲ့နော်ဟိုစွန့်ရလို့ပေါ့ဟိုကိုဘက်လည်းမတေချာဒီဘက်လည်းအလုပ်ထွက်တာမျိုးတွေတော့ဆရာအနေနဲ့မဖြစ်စေလိုပါဘူး။ဒါလေးတွေကိုတတိထားပါအပေါင်းအသင်းလူယုံမှတ်ပြီးတော့လိုက်ပြောင်းလဲလှုပ်ဆောင်တာမျိုးလေးတွေကိုမလုပ်တင်ပါဘူးခင်ဗျာ။ဟုတ်ပြီဆိုတော့ဒီလအတွင်းမှာတနင်္ဂနွေနေ့သားသမီးမိတ်ဆွေများအနေနဲ့အရာရာကိုအစဉ်ပြေစေရန်အတွက်မိတ်ဆွေတို့ဒီလအတော်တွင်မှာအကျိုးပေးစေသောအကြောင်းအနေနဲ့ဆိုရင်တော့အစိမ်းရောင်းတို့အသားရောင်းတို့ငွေရောင်းတို့များများပါသောအကြောင်းတွေကိုဝစ်ဆင်ပြီးတော့အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်လှုပ်ဆောင်မှာထို့အပြင်မိတ်ဆွေတို့ဒီကာလအတော်တွင်မှာဆိုလို့ရှိရင်တော့မိမိတို့ရဲ့ကံကိုအားသစေသောအရာဟာအရှိစုစုအရာဖြစ်ပြီးတော့ဟောမိတ်ဆွေတို့ရဲ့စန္ဒီယာအရာကတော့မြောက်ရံဖြစ်ပါတယ်တတိယဆင်ကျင်ရမယ်အရာအနေနဲ့ဆိုရင်တော့အနက်ရောင်တွေဝစ်စင်တာမျိုးလေးတွေစနေနေ့မှာအရေးကြီးတဲ့ကိစ္စတွေလှုပ်ဆောင်တာမျိုးလေးတွေကိုတတိယဆင်ကျင်ပြီးတဲ့အခါမိတ်ဆွေတို့ဒီလာတာတို့အတွက်မှာအနက်ရောင်တို့တတိယဆင်ကျင်ပေးပါ
လူချင်းနှောင်းဝင်အဝင်မတော်ပါဘူးအဲလူဝင်ကမှမိမိအနေနဲ့ဟိုငွေကြေးခက်ခဲလေးတွေပြဿနာတက်လာတာမျိုးမိသားစုကျန်းမာရေးထူချာတာမျိုးတွေဖြစ်တတ်တဲ့အတွက်ကြောင့်လူအဝင်မတော်ပါဘူးရွှေအဝင်မတော်ပါဘူးကောင်းပြီဒီလာတာတော့ဒီမှာမိတ်ဆွေတို့အနေနဲ့အကျိုးမပေးစီတော့နေသားအနေနဲ့ဆိုရင်စနေသားသမီးကြာသာပရိသတ်သမီးတွေနဲ့တွဲဖက်လောက်တာလေးတွေကိုတတိထားဆင်ကျင်လှုပ်ဆောင်ပေးဖို့လိုအပ်ပြီးတဲ့အခါတက်နိုင်ရင်အရှိတောင်တောင်အရက်ကိုခီးထွက်တာမျိုးလေးတွေကိုတော့တတိထားဆင်ကျင်ပြီးတော့လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ဒီလာတော့ဒီမှာမိတ်ဆွေတို့အနေနဲ့အကျိုးပေးသောကဏ္ဍအခရာအနေနဲ့ဆိုရင်တော့၃ကဏ္ဍ၆ကဏ္ဍတော့မဟုတ်လို့ရှိရင်ကိုကဏ္ဍနေတာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်ပြီးတဲ့အခါလာတိုင်းလာတိုင်းမှာကံရဲ့အထွတ်အထိပ်ကိုရောက်တာကတော့လရဲ့အစပထမတစ်ပတ်နဲ့အဆုံးပထမနောက်ဆုံးအပတ်လေးတွေဟာကံရဲ့အထွတ်အထိပ်ကိုအားတာနေတဲ့အတွက်အရေးကြီးတဲ့ကိစ္စတွေကိုအတတ်နိုင်ဆုံးဖို့ရက်တွေမှာပြုမှုဆောင်ရွက်အားတာကောင်းမွန်အောင်လှုပ်ဆောင်ပါအကျိုးပေးသောနေသားတွေတွဲလှုပ်တဲ့နေ့ရက်များနဲ့နေသားများဆိုရင်တော့တောက်ကြသားသမီးတနင်္ဂနွေသားသမီးအချင်းချင်းပြုမှုတွဲလှုပ်ဆောင်ရွက်ရင်အောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမိမိတို့လိုရာမှုကိစ္စအဆင်ပြေစေရန်အလို့ငါမိမိအိမ်ဖျားမှာရွက်လာခုနှစ်ညွန့်ကိုရွက်လာခုနှစ်ညွန့်ကိုအလာအိုးလေးနဲ့ဖြစ်ဖြစ်အောင်အိုးလေးမှာရောထိုးပြီးတဲ့အခါမိမိအလိုချင်တဲ့ကိစ္စအမှန်တရားကိုနှုတ်ကနေအတန်ကြဲကြဲနဲ့ဆူတောင်းပြီးတော့လိုရာကိုပြည့်မှုဆောင်ရွက်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအတိအကျပဲဖြစ်တယ်။မိတ်ဆွေတို့အတိတ်ကဝင်ခြင်းနဲ့ဆရာရဲ့ဓမ္မမိတ်ဆွေတင်းငွေသားသမီးများအတိတ်ကဝင်ခြင်းတပဆိုရင်အရဟံတိတ်ထိဆိုတော့ဗတိကိုတနည်း၆ပတ်လုံးနဲ့၆ရက်အတိတ်ကပြုလိုက်ပါကမိမိရဲ့လိုရင်းစံနာမှန်တယ်များပြေဝအောင်မြင်ရန်အထောက်အကူဖြစ်လာစေမှာအတိအကျပဲဖြစ်တယ်။အဲမိတ်ဆွေတို့ရဲ့ရောင်းကုန်ဝယ်ကုန်တွေအယောက်အတွက်အယောက်ထက်စီဖို့မိမိတွေရဲ့ပုံပစ္စည်းတွေကိုရက်တောင်နဲ့ထိပုံရိုက်ပြီးတော့နှုတ်ကနေပြီးတော့ဘလောက်နဲ့ရောင်းထပ်ပါစီဘလောက်နဲ့ရောင်းထပ်ပါစီထိပုံရိုက်ပုံပြီးတော့ရောင်းလိုက်ပါကမိတ်ဆွေတို့ရဲ့ပုံပစ္စည်းတွေအယောက်ဝယ်တွက်ပြီးတော့အင်မတန်ကိုလက်လာပါပွင့်လန်းပြီးတော့အောင်မြင်စေပါပါအဆက်ဆက်အရာရာအစဉ်ပြေစီရန်တနင်္ဂနွေသားသမီးမိတ်ဆွေများအတွက်ရေဒီယာမပြောမီဆရာငနာပြည်တွေမိကြည့်ရင်09392936 WhatsApp Telegram မှာဖြစ်စီ Viber မှာဖြစ်စီဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာဆရာရဲ့ဖုန်းနံပါတ်က7902904116 WhatsApp Telegram Viber မှာဆက်သွယ်နိုင်ကြလို့အခြား TikTok Messenger တွေမှာပေးတယ်မဟုတ်ကြောင်းဆရာထပ်တတိပေးပါရစီခင်ဗျာကောင်းပြီမိတ်ဆွေတနင်္ဂနွေသားသမီးများဒီရက်ကုလားပိုင်းပြင်မှာအဆက်ဆက်ရရအစီအပြေအောင်မြင်တိုးတက်စီရန်ပြုလုပ်ရမယ်ရေရလွယ်လွယ်နဲ့ထိရောက်စီရန်နဲ့ငွေကြီးကံကောင်းစီရန်ရေရအနေနဲ့ဆိုရင်တော့မိတ်ဆွေတို့ဟိုကွန်းရွက်တရွက်ပေါ်မှာကျွန်တော်ကွန်းရွက်တရွက်ပေါ်မှာထိတ်အညာလေးကိုကိုက်ပြီးတော့ဖြတ်လိုက်ပေါ့ဝိုက်လိုက်ပေါ့နော်အညာကိုဖြတ်ထုတ်လိုက်ဝင်းလေးနဲ့အသေးပုံလိုပုံစံလေးညှက်လိုက်ညှက်ပြီးသွားတဲ့အခါကျလို့ရှိရင်ကွန်းရွက်အပေါ်မှာနော်ဟိုထုံးတဲ့စထဘဝလို့ကြီးပါစလုံးတောက်ဆိုင်ဘလတ်ဆိုင်ဝစထဘဝစမားတွေမှာတွေ့တယ်နော်စထဘဝဆိုရဲဟာလေးကိုကျွန်တော်လေးချောင်းရေးပါလေးလုံးရေးပြီးတဲ့အခါမိတ်ဆွေတို့ရဲ့လိုရာကိစ္စငွေရေးကြီးအဆင်ပြေပါစေသူမဟုတ်ရင်အဲမိသားစုအိမ်တွင်းရဲ့အဆင်ပြေပါစေဆိုပြီးတော့မိမိတို့ဖြစ်လို့ရကိုတဝေချိုးစာလို့ရေးစေနဲ့သာဆုံးပြီးတော့မိမိတို့ရဲ့လိုရာကိုဟုတ်လားရေးပြီးတဲ့အခါမိမိတို့ရဲ့စိုင်းအမဖြစ်စေအိမ်မှာဖြစ်စေမိမိတို့တင့်တော်တဲ့နေရာမှာမြတ်စွာဘုရားရှင်ကိုပူဇော်ပြီးတော့အဲပကံပြားလေးတစ်ချက်ထဲမှာနော်အဲ့ဒီကိုရောက်ကိုအဲ့လိုရေးဒါပြီးတဲ့အခါတောက်ရည်တစ်ခွက်နဲ့အတူတူလူလန်းလိုက်ပါကအဆက်ဆက်ရရအောင်မြင်ပြီးလက်လာပါပွင့်စီမှာအတေအကြပဲဖြစ်တယ်ဆရာပြန်မပြောပါနဲ့အဲကိုရောက်တရွက်ပေါ်မှာစာထဘာဝဆိုပြီးထုံးနဲ့ရေးလိုက်ပါဒါပြီးတဲ့အခါပကံပြားတဲ့ထဲပါကျွေပကံပြားเนาะဒင်ပန်းတွေပါလေမဟုတ်ကျွေပကံပြားတဲ့ထဲပါထည့်ပြီးတဲ့အခါတောက်ရည်တစ်ပတ်နဲ့မျက်စွာဘုရားရှင်ကိုလှူပြီးတော့ဆူတောင်းလိုက်ပါခါမိတ်ဆွေတို့ရဲ့အခက်ခဲမှန်တယ်ပြည်လေကင်းပြောက်ပြီးအဆတ်ဆရရအောင်မြင်လာမှအတိအကျပဲဖြစ်ကြောင်းပြောရင်းနဲ့တနင်္ဂနွေသားသမီးမိတ်ဆွေများအားလုံးဒီရက်ကိုးလာပိုင်းပြင်မှာမိတ်ဆွေကိုစီကိုစီတနင်္ဂနွေသားသမီးများအားလုံးကံကောင်းခြင်းတွေအလီလီပိုင်ဆိုင်လို့အောင်မြင်မှုအပေါင်းတရဖို့စောင်းခါညောင်းကြပါစေကြောင်းဆရာငယ်ကမေတ္တာပို့ဆူတောင်းထောပနာပြုရင်းနဲ့တနင်္လာသာသမီတွေတက်ဆက်လန်းဟောကြားဝင်ပြပါခင်ဗျာယေရှုတွေ့ပါတယ်